ကိုကလည်းတိတ်ပြီးအားစိတ်စရာလိုပါတယ်။ဘာလို့လဲဆိုတော့ကိုကအားလုံးထက်တော်တဲ့ဒရိုက်တာတယောက်ဖြစ်နေတယ်။အပြောရမကြီးပါနဲ့။အလောက်လွယ်ကူနေလို့ရှိရင်အားလုံးဒရိုက်တာဖြစ်ကုန်မှာ။အဲ့ဒါဆိုရင်တော့မာယာတော့ရမယ်။မာယာဆိုတာဘာလဲကျွန်မမသိဘူး။ဒီလူတယောက်တည်းချစ်တဲ့ကြိုက်တဲ့ကိစ္စမှာမာယာတော့ဘူးလို့ ဘက်ကနေစပြီးတော့မင်းကိုစိတ်ဝင်စားလာတာမျိုးမင်းကလူချင်းနေရမလားမင်းကိုဆွေးနေရစိတ်ဝင်စားနေဖွင့်ပြောလာအောင်ဘယ်လိုမာယာတွေတုံးရမယ်ဆိုတာကိုပြောပြမယ်မင်းဘက်ကတော့ကို့တခုခုပြန်ပေးရလိမ့်မယ်ဟယ်လိုပြရမလားကို့ဆရာလို့ခေါ်ရ ကိုရီးယားချောချောအနေနဲ့ကြာလေအဲ့ဒါဆိုမင်းကြီးကတော့ခုလိုရေးချင်းချင်းပုံစံမျိုးကိုသူတို့ပြတဲ့ပုံစံပဲအဲ့ဒါသူ့မင်းကြီးတွေကြတော့ပုံရှယ်လေကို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 ရီးယားဒီဇိုင်းကိုမပြောတတ်ဘူးဟောနည်းနည်းများများတယ်မင်းကလေရုပ်ကလေးကချစ်စရာကောင်းသလားဒီပုံစံဒီလိုဒီဇိုင်းတွေကြောင့်မင်းကိုချိန်မဲ့သူရှိတာဟုတ်လားလင်းစိတ်တုံးထွက်လိုက်ရပါရောက်ပါ ဟာမမမဟုတ်ဘူးအင်ကျဲအင်ကျဲအချက်ကိုရဖို့အတွက်ကိုမာယာတုံးခဲ့တယ်ဆိုတော့မှန်ပါတယ်ဒါမဲ့လေကိုအင်ကျဲကိုတကယ်ချစ်ခဲ့တာပါအရေးကြီးတဲ့ဧည့်သည်တယောက်နဲ့လုပ်ကိစ္စစကားပြောနေလို့ဖုန်းဆက်ပိတ်ထားတာအေးအရေးကြီးဧည့်သည်နဲ့နေရောအိတ်မို့ရမှာတွေ့ခဲ့ရမှာဟုတ်ပါဘူးသူတည်တယ်မင်းစကားတွေကတော်တော်တရားတော်ရှင်လုံးတဲ့လုပ်ရက်တွေကတရားမလုံလို့ရှင်ထင်နေရလား ကိုမင်းကိုချစ်တယ်ပြောခဲ့မိတာမှားတယ်လို့ပြောတာကျမမှာဘာရောက်ရှိလဲတော်တော်ပါ